Okay, အားလုံးပဲမင်္ဂလာပါကျွန်တော်တို့ဒီနေ့တော့ကျွန်တော်တို့ရဲ့ဒီ Forex for Beginners video ရဲ့ episode 6လေးကိုကျွန်တော်ဒီနေ့တင်ဆက်ပေးမှာဖြစ်ပါတယ်ဆိုတော့ episode 6မှာတော့ကျွန်တော်တို့ဘာအကြောင်းပြောမလဲဆိုလို့ရှိရင်ဘယ် pairs တွေကိုကျွန်တော်တို့ trade ရမလဲဆိုတဲ့အကြောင်းကိုကျွန်တော်တို့ပြောမယ်ပြီးရင်တော့ကျွန်တော်တို့ဘယ်လိုငွေရှာတယ်လဲဆိုရဲနောက်ဆုံး finally ပေါ့နော်ငွေဘယ်လိုရှာတယ်လဲဆိုရဲစီကိုကျွန်တော်တို့သွားပါမယ်နော်ဆိုတော့ပဲတွေအကြောင်းကျွန်တော်မပြောခင်မှာကျွန်တော် currency တွေအကြောင်းပြောပြပါဆိုတော့ကျွန်တော်တို့ပုံမှန် trade နေကြတဲ့ currency ကဘာရှိလဲဆိုတော့ euro ရှိတယ်ကျွန်တော်တို့ကဒါ euro ပေါ့နော်မြင်ရအောင်နည်းနည်းကြည့်လိုက်မယ် okay ဒါ euro ရှိမယ်ပြီးရင်ကျွန်တော်တို့ပုံမှန် trader ဆိုရင် USD ရှိတယ် US ဒေါ်လာရှိမယ်ပြီးရင်နောက် major currency pair အနေနဲ့ဆိုရင် currency အနေနဲ့ဆိုရင်ပေါင်ရှိမယ် Great Britain ပေါင်ပြည်ထိုင်နိုင်ငံကတုံးတဲ့ပေါင်စတာလေးပေါ့နော်ဆိုတော့ဒါလေးရှိမယ်ပြီးရင်ကျွန်တော်တို့ဗာရှိဦးမလဲဆိုတော့အရှိတ်ဘက်မှာဆိုရင်ကျွန်တော်တို့ Japanese yen ကျွန်တော်တို့ Japan ငွေကြေးရှိတယ်ပြီးရင်ကျွန်တော်တို့ Australian dollar Australian dollar Aussie dollar ရှိတယ်ပြီးရင်နောက်ကျွန်တော်တို့ NZD လို့ခေါ်တဲ့ New Zealand dollar ရှိတယ်နော်ဒါကအရှိတ်ဘက်က3000ပေါ့နော်ပြီးရင်နောက်ပါရှိဦးမလဲဆိုတော့ကျွန်တော်တို့ဒေါ်လာနဲ့နီးကပ်တဲ့ Canadian dollar ပေါ့နော်နီးကပ်တယ်တော့မဟုတ်ဘူးသူက geographically ပေါ့ American နိုင်ငံရဲ့အပေါ်က Canada ပေါ့နော် Canadian dollar ရှိတယ်ပြီးရင်ကျွန်တော်တို့Switzerland က Swiss franc ပေါ့နော် CHF လို့ခေါ်တဲ့ Swiss franc ရှိတယ်ပြီးရင်တော့နောက်ဆုံးတစ်ခုအနေနဲ့ကျွန်တော်တို့ currency တော့မဟုတ်ဘူးငွေကြေးမဟုတ်ဘူးဒါပေမဲ့ကျွန်တော်တို့ဖိတ်ကြတဲ့ XA ရှိတယ်အဲ့ဒါဘာကိုပြောရလဲဆိုတော့ရွှေကိုပြောတာဖြစ်ပါတယ်နော်ဆိုတော့ဒါကပုံမှန်ကျွန်တော်တို့ trade လေးရှိတဲ့ currency တွေပေါ့နော်အကုန်လုံး trade ရမယ်လို့ဆိုတော့မဟုတ်ဘူးဒီထဲမှာတချို့တွေကကျွန်တော်တို့GBP အားကန်တဲ့လူလည်းရှိတယ်တချို့ USD ပဲကိုပဲ trade တဲ့လူလည်းရှိတယ်အမျိုးမျိုးပဲပေါ့နော်ကြိုက်တဲ့ currency ပဲကြိုက်တဲ့ပုံစံကိုတွားလို့ရတယ်ဒါပေမဲ့အဓိကကျွန်တော်တို့ထိကြရတော့ဒီပဲတွေပဲပေါ့နော်ဒီ currency တွေပဲပေါ့နော်ဆိုတော့ကျွန်တော်မှားပြီးပြောနေပဲပြီးပြောပဲဆိုတာဘာလဲပေါ့ပဲဆိုတော့အတွေ့ပေါ့နော်ဆိုလိုတဲ့ဘောကဥပမာယူရိုနဲ့ US ဒေါ်လာနဲ့တွဲထားတဲ့အပဲပေါ့ဆိုအတွေ့ပေါ့ဆိုအတွေ့အပဲပေါ့ဟုတ်ပြီပြောချင်တာပဲဗျပဲဆိုတော့အတွေ့ပေါ့နော် okay currency အတွက်အဲ့တော့ Euro USD ဟုတ်ပြီနော်အဲ့တော့ Euro USD ဆိုတာဘာလဲဆိုတော့ဒါ Euro 1 Euro ကိုကျွန်တော်တို့ဒီမှာဒါတော့1 Euro ကိုကျွန်တော်အကြောင်းလေးနည်းနည်းပြောင်းသေးလိုက်ပို့သေးတာပြန်သေးပါ24နော် okay ဒါဆိုရတယ်အဲ့တော့1 euro ကိုဘလောက် US ဒေါ်လာနဲ့ညီမျှတယ်လဲနော်ဆိုတော့ဒါကတကယ် euro USD currency ပဲရဲ့ဒါအခုကျွန်တော်ရိုက်တာစနေနေ့ဆိုတော့မနေ့ကပိတ်သွားတာ 0.99594 နော်အဲ့တော့ကျွန်တော်တို့1 euro ကိုဒေါ်လာတော့မပြည့်တော့ဘူးဆိုလိုတာကကျွန်တော်တို့ euro ဈေးအရင်ကျနေတယ်ပေါ့နော်0.99594 okay ဒါတော့နော်ဆိုတော့1 euro ကိုဒီလောက်ဖြစ်သွားတယ် okay အဲ့တော့ဒါကခုနကျွန်တော်ပြောတဲ့ currency pair ပေါ့ဆိုတော့အရှိရ currency ကသူ့ကို base currency လို့ခေါ်တယ်နော် base လို့ခေါ်တယ် base currency နော်အဲ့တော့အနောက်က currency ကိုဒီနောက်က euro USD မှာဆိုနောက်က USD ဆိုတဲ့ကောင်ကကျတော့code currency လို့ခေါ်တယ်နော်ဆိုလိုတဲ့ဘောဗျာအရှိရကောင်တည်ပြီးတော့နောက်ကဟာနဲ့တွက်တာဥပမာဆိုလိုတဲ့ဘောက1 euro မှာဘယ်လောက် US ဒေါ်လာလဲ okay အဲ့တော့ဥပမာ GBP နဲ့ကျွန်တော်တို့ JPY နဲ့တွဲထားတဲ့ GBP JPY ဆိုတဲ့ pair ဆိုလို့ရှိရင် share base နောက်က JPY အဲ့တော့1 GBP 1 pound မှာဘယ်လောက်ဂျပန်ယန်ရှိတယ်လဲအခုအချိန်မှာညီမျှနေတယ်လဲလေးလည်လို့ရနေတယ်လဲဆိုတော့ပြောချင်တယ်အဲ့တော့ဟုတ်ပြီAUD နဲ့ကျွန်တော်တို့ဒီ NZD နဲ့တွဲတဲ့ဘဲမှာဆိုလို့ရှိရင်လေ AUD NZD ပေါ့ဆိုတော့သူ့မှာဆိုလို့ရှိရင်လေ
1 Australian dollar ကိုဘယ်လောက် New Zealand dollar နဲ့ညီတယ်လဲဆိုတာကိုပြောချင်တာနော်အဲဒီလိုပဲ Canadian dollar နဲ့ Swiss franc နဲ့တွဲတဲ့ CAD CHF မှာဆိုလို့ရှိရင်လည်း1 CAD ကိုဘယ်လောက် Swiss franc နဲ့ညီမျှတယ်လဲဆိုတော့ပြောချင်တာနော်သဘောပေါက်နော်ဆိုတော့အဲ့ဒါကြောင့်ကျွန်တော်တို့ currency တွေကိုအတွဲလေးတွေနဲ့ Euro USD ဆို Euro USD ဆိုအတွဲလေးတွေကျွန်တော်တို့ပြောကြတာနော်ဆိုတော့အခုအထွေအများဆုံးပေါ့နော်အထွေအများဆုံး currency pair တွေကဘာတွေလဲဆိုလို့ရှိရင်ဒီ USD နဲ့တွဲတဲ့ pair တွေပေါ့နော်ဆိုတော့ကျွန်တော်ဒါလေးတွေဖြတ်လိုက်မယ် base နဲ့ကိုကြောင်းတည်ဆိုတော့USD နဲ့တွဲတဲ့ currency pair တွေဥပမာ Euro USD ရှိမယ်နော်ပြီးရင်ကျွန်တော် GBP USD ရှိမယ်နော်ပြီးရင်AUD USD ရှိမယ်နော်ပြီးရင် NZD USD ရှိမယ်ပြီးရင်USD JPY ရှိမယ်သူကနောက်ရောက်သွားပြီ။ USD ကပို့ပြီးတော့တန်မိုးပိုများတော့ JPY ထက်ပို့ပြီးတော့မြင့်တော့ USD ကရှေ့မှာရှိတယ်။ Japan yen ကနောက်မှာနေနော်။အဲ့တော့ USD JPY ရှိမယ်။ USD CAD ရှိမယ်။ USD CHF ရှိမယ်။နော်ဒါ currency pair trade အများဆုံးပေါ့နော်။နောက်ရွှေပါမယ်ဆိုရင် XAU USD ရှိမယ်။ဒါကကျွန်တော်တို့ trade အများဆုံး currency pair major လို့လည်းကျွန်တော်တို့ခေါ်ကြတယ် USD ပါလို့ပေါ့နော် major လို့ခေါ်တယ် okay အဲ့ဒါအပြင်ဘာတွေတွေ့ကြသေးလဲ euro တည်လိုက်မယ်ပေါ့နော်အဲ့တော့ euro USD ကဒါ major currency pair ဖြစ်တယ်အဲ့တော့ဒါအပြင်ဘာရှိသေးလဲဆိုလို့ရှိရင် euro GBP ရှိမယ် okay euro AUD ရှိမယ်ဟုတ်ပြီ euro NZD ရှိမယ်ဟုတ်ပြီ euro chef ရှိမယ်ပြီး euro CAD ရှိမယ် euro CAD ရှိမယ်နော် euro JPY ရှိမယ်နော်အဲ့တော့ဒါကကျွန်တော်တို့ euro နဲ့တွဲတဲ့ခါနော်ဟုတ်ပြီအဲ့အပြင်ပါရှိသေးလဲဥပမာထားတော့ GBP ပေါ့ GBP ကိုကြည့်မယ်ဆိုရင် GBP JPY ရှိမယ်ပြီးရင် GBP AUD ရှိမယ် GBP NZD ရှိမယ်ပြီးရင် GBP CAD ရှိမယ် GBP CHF ရှိမယ်နော်ဒါရှိမယ် okay ပြီးရင်တော့တခြားပါရှိမှာမဟုတ် AUD ကိုတွဲမယ်ဆိုရင် AUD ကိုထုတ်မယ်ဆိုရင် AUD NZD ရှိမယ် AUD JPY ရှိမယ် AUD CAD ရှိမယ်နော် AUD CHF ရှိမယ်အဲ့လိုပဲ NZD ကိုတွဲမယ်ဆိုလို့ရှိရင် NZD နောက်မှာ NZD JPY NZD CAD NZD CHF နော်အဲ့တော့CAD နဲ့တွဲမယ်ဆိုရင် CAD JPY CAD CHF နော်အဲ့တော့ JPY နဲ့ CHF နှစ်ခုပဲကျန်တယ်အဲ့တော့ CHF JPY okay အဲ့တော့ရွှေကတော့ကျွန်တော် USD နဲ့တွဲတဲ့ pair ကိုပဲထိကြတာပိုများတယ်နော်တခြားကောင်လိုက်မတွဲဘူးအဲ့ကျွန်တော်အခုပြောရတဲ့ဟာဒီအကုန်လုံးကကျွန်တော်တို့ပုံမှန် trade ကြလေးရှိတဲ့ currency pair တွေဖြစ်တယ်အဲ့တော့ဒီမှာဘေးမှာကြည့်ကြည့်အောင်နော်ကျွန်တော်ဖွင့်လိုက်အဲ့ဒီမှာကျွန်တော်ထည့်ထားတယ်ခုနကဟာတွေပဲကျွန်တော်ပြောထားတယ် Euro USD GBP USD AUD USD ဒါတွေပဲအဲ့တော့ကျွန်တော်တို့မှာ major ဆိုပြီးတော့ဒါလေးတွေကိုထုတ်ထားတယ်ပြီးတော့ pair ဆိုပြီးတော့ဒီမှာကျန်တဲ့ဟာလေးတွေတွဲထားတယ်တချို့ဟာလေးတွေကျွန်တော်မကြိုက်တဲ့ကောင်တွေဆိုကျွန်တော်မထည့်ထားဘူးကျွန်တော်ကြိုက်တဲ့ဟာတွေကျွန်တော်ထည့်ထားတယ်ပေါ့နော်ဆိုတော့လူတိုင်းမှာလည်းခုနကကျွန်တော်တွဲတဲ့သမျှ pair တွေအကုန်လုံးထွက်ရမယ်လို့ဆိုလိုတာမဟုတ်ဘူးလူတွေမှာကိုကြိုက်တယ်ကိုလှုပ်ချင်တာမလှုပ်ချင်တာရှိသေးတယ်ဆိုတော့အဲ့ဒီအထဲမှာကိုယ့်အလည်းကိုကြည့်ပြီးတော့မှကျွန်တော်ဆိုလို့ရှိရင်ဒီမှာဆိုရင်AUD NZD တော့ပါတယ်နော်တချို့ pair တွေကျွန်တော်မကြိုက်တဲ့ pair တွေရှိတယ်ဥပမာ CAD cap ပါတဲ့ pair တွေထဲမှာတချို့ pair တွေကျွန်တော်သိမကြိုက်ဘူးအဲ့လိုမျိုးတွေကျွန်တော်ထုတ်ခဲ့ရရှိနော်ဆိုပါလို့အဲ့တော့ထားပါတော့ဒီ pair တွေအကုန်လုံးကိုကျွန်တော်တို့က trade ရမယ်ဆိုလို့ဒါ trade လို့ရရဲ့ tradable pair တွေဖြစ်တယ်လို့ပြောချင်တယ် okay ဟုတ်ပြီအဲ့တော့ pair တွေတည်ပြီးbase currency နဲ့ code currency တည်ပြီးအဲ့တော့ကျွန်တော် trade တယ်ဆိုတာဘာလုပ်တာလဲဘယ်လိုပတ်ဆိုင်ရှာလဲဆိုတော့အရေးကြီးတဲ့အပိုင်းပေါ့ဆိုတော့ဒီ pair ဆိုတာ Euro USD pair ဖြစ်တယ်1 minute ချက်ဖြစ်နေတော့5 minute ချက်ကိုကျွန်တော်ပြောင်းလိုက်1 minute ဆိုတော့နည်းများပါရမ်းမြန်တော့ okay 5 minute ကိုပြောင်းလိုက်မယ်ဆိုရင်ဒီ Euro USD 5 minute ချက်ကိုကြည့်မယ်ဒါဆိုရင်ကန်တဲ့တစ်ချောင်းကိုဒါ5 minute ရှိတယ်ဒါကျွန်တော်အရှိမပြောထားပြီးပြီပေါ့နော်ဆိုတော့ကျွန်တော်တို့ဘယ်လို trade တယ်လဲပေါ့နော်ဥပမာပေါ့ကျွန်တော်တို့ကခြေနေရဒီလိုဖြစ်နေပြီပေါ့ဒါပြီးခဲ့တဲ့ဟိုနေ့ရပေါ့နော်ဒါ Friday ရပေါ့နော်November 5ကနော်အဲ့တော့အခုဒီလိုခြေနေမျိုးမှာကျွန်တော်တို့ဘာလုပ်မလဲဆိုတော့ကျွန်တော်မှန်းစီဒီနေရာမှာကျွန်တော်တို့မှန်းလိုက်ဒီကန်တယ်ပြီးသွားတဲ့အချိန်okay ဒီဈေးကတက်မှာလား
ဒါမို့ကြာမှာအဲ့လိုမှန်းတာမှန်းတဲ့နည်းတွေအများကြီးရှိတယ်ဥပမာ fundamental analysis လို့ခေါ်တယ်ကျွန်တော်စကားလုံးနေနားလည်အောင်ရေးပြပါမယ် fundamental เนาะ fundamental analysis ဆိုတာကတော့ကျွန်တော်တို့ဒီနိုင်ငံတစ်နိုင်ငံရဲ့စီးပွားရေးတွေနောက် federal first တွေရဲ့ကျွန်တော်တို့ဒီ rate အပြောင်းလဲတွေပေါ့နော်ပြီးရင်ငွေကြေးဖောင်းမှုတွေinflation တွေပါတယ်ပြီးရင်တော့ GDP တို့ပါတော့အဲ့လိုမျိုး data တွေကိုကြည့်ပြီးတော့ဒါ okay euro ကတော့အားပြောလာပြီးမှစစ်ပွဲတွေပါတယ်လည်းပါတယ်အခုဆိုစစ်ပွဲရှိတယ်အဲ့တော့စစ်ပွဲကြောင့် euro ကအားပြောလာနေတယ် US ဒေါ်လာတက်လာနေတယ်ဒါမျိုးပေါ့နော်အဲ့လိုမျိုးတွေကိုကြည့်ပြီးတော့မှခံမှန်းတဲ့ fundamental လို့ခေါ်တယ်နောက် technical ပေါ့ technical analysis ဆိုတာကျတော့ကျွန်တော်တို့ဒီ candlestick လေးတွေကိုကြည့်တာokay ဒီလို pattern လေးပေါ်နေဒီမှာဆိုရင်trend line လေးပေါ်နေဥပမာပေါ့နော်ဆိုပြဒီမှာဆိုတော့ trend line လေးပေါ်နေကွာဥပမာဟုတ်ပြီ trend line ပေါ်နေတယ်အဲ့ trend line ကို trend line ဒီကိုရွှေ့သွားတယ်ထားတော့ဒီမှာပဲရှိမယ်တိုက်တယ်လို့ဆွဲလို့ရတယ်ကိုဆွဲတယ်ပြန်ဆွဲတူချင်မှစောလိုမျိုးလေးဆွဲတယ်ဆွဲပြီးတော့တဲ့အခါမှာဒီမှာဆိုရင်ဒီမှာကြည့်လိုက်ဒါဆိုအရင်ရှိခဲ့တဲ့ trend line ပေါ့နော်9 minute trend line တခုရှိခဲ့တယ်ဒီကောက်ကို trend line ကိုဒီမှာချိုးသွားတယ်ဒီမှာချိုးသွားပြီရောချိုးလိုက်ပြီးဒါဒီမှာရောင်းအဲ့လိုမျိုးပုံစံမျိုးတွေဆိုတော့ technical လေးတွေကျွန်တော်တို့ကြည့်တာဒီ candlestick လေးကတော့ဒါကျွန်တော်တို့ hand မှာအဲ့လိုမျိုးအောက်ကအမီးနဲ့ရှည်တယ် hand မှာဒါဆို shooting star ဘာဖြစ်လဲညာဖြစ်တယ်အဲ့လိုမျိုးလေးတွေမှန်းပြီးတော့မှရောင်းဝယ်လုပ်ကြဒါ technical ပါနော် technical analysis လို့ခေါ်တယ်ပါတယ်နော်နောက် sentiment analysis ဆိုတာတော့ရှိသေးတယ် sentiment ကတော့ကျွန်တော်တို့ဒီ trade တဲ့သူရဲ့ state နဲ့သူ့ရဲ့ဒီသူအားတာတဲ့ဟာကိုကြည့်ပြီးခံမှန်းတာပေါ့ဗျာဒါကတော့ sentiment ဆိုတော့ဒီ fundamental နဲ့ technical နဲ့ sentiment နဲ့သုံးခုကျွန်တော်တို့သုံးကြတာများတယ်ပေါ့နော်အများစုက technical ကိုသုံးဆိုတော့ဒီမှာဆိုရင်ဒါတော့ဒီနေရာရောက်သွားပြီအဲ့တော့ကျွန်တော်တို့က technical analysis နဲ့ကြည့်လိုက်တယ်ပေါ့ okay ဒါဆိုရင်ဒီ price ကဒီလိုဖြစ်နေပြီဗျာတိတ်တော့ technical နဲ့ကြည့်လိုက်တော့ဒီကောင်တက်မယ်လို့ကိုကမှန်းတယ်ဥပမာတက်မယ်လို့မှန်းရင်ဘာဖြစ်လဲဈေးတက်မယ်ဆိုရင်ကျွန်တော်တို့ကအောက်ကနေဝယ်မယ်အပေါ်မှာပြန်ရောင်းမယ်နော် buy လို့ဆက်ထားရှင်းလေးပဲအောက်မှာဝယ်မယ်အပေါ်မှာပြန်ရောင်းမယ်ဘာလို့ဆိုတော့ဈေးတက်မှာနော်ဒီလိုသွားမယ်လို့ကျွန်တော်တို့ယူဆလိုက်တာနော်အဲ့တော့ဒီမှာဝယ်လိုက်တယ်ဒီအောက်ကနေဝယ်လိုက်တယ်တကယ်ကြီးဈေးကအပေါ်နည်းနည်းတက်သွားတယ်တဘောကနော်အဲ့လောက်ကြီးတော့မတက်ဘူးဒီလောက်ကြီးပဲတက်ခဲ့အောင်ဆိုတော့ဒီအောက်မှာဝယ်လိုက်တဲ့သူကဟိုမှာဒီနေရာမှာမြက်သွားမယ်တဘောကနော်ဆိုတော့အဲ့လိုနည်းနဲ့ကျွန်တော်တို့ကtrade ရဲ့ percent ချဆိုတော့ကျွန်တော် USD ကိုဝယ်မယ်ဆိုလို့ရှိရင်ဒီနေရာမှာ euro ကျွန်တော်ဝယ်လိုက်တယ်ဒီပုံမှာပြန်ရောင်းတယ်အဲ့ဒီနဲ့ percent ချဟုတ်ပြီအဲ့ဒီရောင်းရင်ရောကြမယ်ထင်ရောင်းလို့ကြမယ်ထင်ရင်လည်းရောင်းလို့ရဆိုတော့ဒီမှာဆိုရင်ပေါင်းလို့ဒါဒီမှာပေါ့ဟုတ်ပြီဒီဒါဆိုကြတော့ဒီနေ့ဆိုကြတာနော်ဆိုတော့ကျွန်တော်တို့ကဒီနေရာလောက်မှာကျွန်တော်တို့ကခံမှန်းမိရောโอเคဒါဆိုရင်တော့ငါဒီမှာပေါ့โอเคဒါဆိုရင်တော့ဒီနေရာကနေစပြီးကြတော့မယ်ထင်တယ်ပေါ့ဒါကိုမှန်ကိုယ့်ရဲ့ technical ပဲဖြစ်ဖြစ် fundamental ပဲဖြစ်ဖြစ်တခုခုတုံးပြီးကျွန်တော်မှန်းလိုက်အဲ့တော့ဒီနေရာမှာကျွန်တော်တို့ကရောင်းလိုက် sell လုပ်လိုက် short လုပ်လိုက် short လိုက်တယ်โอเคအဲ့တော့ဘယ်နာလောက်မှာအမြတ်ရရင်ထွက်မယ်ဘယ်နာလောက်မှာအရှုံးဖြစ်သွားရင်လည်းဘယ်နာလောက်မှာအရှုံးခံပြီးထွက်မယ်ဆိုတော့ point 3ခုပေါ့နော်ဒီမှာ entry ဝင်မယ်ဒီနေရာအရှုံးခံပြီးထွက်မယ့်နေရာဖြစ်တယ်ဒီနေရာအမြတ်နဲ့ထွက်မယ့်နေရာဖြစ်တယ်โอเคအဲ့တော့ကြည့်ရခဏကတော့ကျွန်တော်တွေ့ပြီးသားရနော်သူဆက်တင်သွားဥပမာပြချင်โอเคဒါဆိုရင်ကျွန်တော်ရဲ့ take profit point အမြတ်နဲ့ထွက်မဲ့ point စီကိုကြောက်သွားတယ်ဒါဆိုထွက်တယ်သဘောအားဆိုတော့အဲ့နီးနဲ့ကျွန်တော်တို့ကဖိတ်ပြီးတော့ကြမယ်ထင် short အယောင်း order ဖွင့်ပြီးတော့ကျွန်တော်တို့အောက်မှာပြန်ဝယ်တဲ့နီးနဲ့ percent ရှာတယ်တက်မယ်ထင် buy long ကျွန်တော်တို့အဝယ် order ဖွင့်ပြီးတော့အပေါ်မှာပြန်ပိတ် percent ရှာတာ okay ဒါ how to make money with forex ပေါ့နော်ကျန်တဲ့ crypto ဘာညာဆိုလဲတူတူပဲ crypto တူတူပဲဆိုတော့ crypto မှာ future ဆိုရှိပေါ့နော် crypto ရဲ့ future trading ဆိုလို့ရှိရင်လည်းသဘောကအဲ့တိုင်းကြမယ်ထင်ရောင်းတယ်တက်မယ်ထင်ဝယ်ဒါပဲ okay ဟုတ်ကဲ့ပါအဲ့တော့ဒါလေးကတော့ကျွန်တော်တို့episode 6လေးပါအဲ့တော့
နောက်ထပ်ကျွန်တော်ချိန်နေကြည့်ပြီးတော့နောက်ထပ်free basic သင်ခန်းစာတွေရသလောက်ကျွန်တော်သင်ပေးသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော် channel လေးကို subscribe မလုပ်ရသေး subscribe လုပ်ပေးခဲ့ပါဦးเนาะကျေးဇူးအများကြီးတင်ပါတယ်မင်္ဂလာရှိတဲ့နေ့လေးဖြစ်ပါစေဗျာ